အလုံးမဲမင်္ဂလာပါရှင် Audio Box Channel လေးမှာပြန်လည်ကြိုဆိုလိုက်ပါရယ်အခုတခါဖတ်ပြပေးမယ့်စာအုပ်လေးကတော့ဆရာကျော်ဝင်းရေးသားထားတဲ့ပျောက်ဆုံးသွားသောမျိုးဆက်တစ်ခုဆိုတဲ့စာအုပ်လေးရဲ့ဒုတိယပိုင်းပဲဖြစ်ပါရယ်ရှင်ဒီစာအုပ်လေးမတင်ဆက်ခင်မှာကျွန်မတို့ရဲ့ Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မြစ်တာရက်ခံပါရစေရှင်အသစ်တင်တိုင်းသိရှိနိုင်ဖို့အတွက်လည်း Notification ခေါင်းလောင်းလေးကိုနှိပ်ထားခဲ့ဖို့မမေ့ပါနဲ့နော်ပျောက်ဆုံးသွားသောမျိုးဆက်တစ်ခုဒုတိယပိုင်းလှူရှာခြင်း 1986-1984 အပိုင်း 1 တန်တိုင်းမီရင်ယူမကိုမျောဒုတိယပိုင်းအတွက်စာရေးသူဤအမှားဆရာမြတ်တန်တင်းကသူဤရွှေပြည်တော်မျောတိုင်းဝေဝိထုကြီးအတွက်အမှားစာတွင်ယခုလိုရေးသားခဲ့ဘူးသည်တမိုင်းနှင့်တမိုင်းနောက်ခံဝိထုတို့ဤဌာနချက်ဟုနားလည်ရပါသည်တမိုင်းချက်လက်နှင့်တမိုင်းဝိထုသည်ဌာနသောအရာများဖြစ်သည်သမိုင်းချက်လက်သည်သမိုင်းစရာဤအလုပ်ဖြစ်သည်သမိုင်းစရာသည်ထိုချက်လက်ကိုအနှဲငယ်များဖြစ်ပေ၍မရတစ်ချက်ကလေးမှတွေ့ဖြစ်၍မရသမိုင်းချက်လက်ကိုပြစ်ပယ်လိုက်သည်နှင့်သမိုင်းအချက်လက်မှတွေ့ဖယ်လိုက်သည်နှင့်ထိုသမိုင်းစရာသည်သမိုင်းစရာအဖြစ်မှလျှော့ကြတော့သည်သမိုင်းဝတ္ထုစရာကထိုသို့မဟုတ်ပါသူဥတီချက်သူရည်ရွယ်ချက်သူဇက်လန်အတွက်အထောက်အကူပြုသည့်အချက်လက်ချို့ကိုသာယူ၍သူအတွက်မလိုသောသမိုင်းချက်လက်တို့ကိုစုံပြစ်ခဲ့သည်အချို့နေရာများတွင်သမိုင်းဝင်ပုဂ္ဂိုလ်များကိုထည့်သွင်းပြီးအချို့နေရာများတွင်သူပြောလိုသည့်အကြောင်းအရာများကိုလွတ်လပ်စွာပြောနိုင်ရန်အတွက်စိတ်ကူးဖြင့်ဇက်ဆောင်များကိုဖန်တီးရသည်။သမိုင်းတွင်တကယ်မရှိခဲ့တော့လဲတကယ်ရှိခဲ့လေဟန်ရေးရသည်။ဤသို့မဟုတ်ပဲသမိုင်းအချက်လက်တွေကြီးလျှောက်ရင်းနေမည်ဆိုရင်ထိုသမိုင်းဝတ္ထုစာရေးစရာသည်စာရေးစရာအဖြစ်မှလျှော့ကြတော့သည်။သမိုင်းစရာနှင့်စာရေးစရာသည်မတူညီကြပေ။သမိုင်းစရာသည်အချက်အလက်တီကုံးပြသူဖြစ်ပြီးစာရေးစရာသည်စိတ်ကူးကိုတီကုံးပြသူဖြစ်လေသည်ပျောက်ဆုံးသွားသောမျိုးဆက်တစ်ခုသည်တမိုင်းမဟုတ်ပါချေဝိထုသာဖြစ်ပါသည်တမိုင်းနောက်ခံဝိထုဟုဆိုလိုကဆုံနိုင်သည်တမိုင်းလိုခေတ္တခေတ်ဤနိုင်ငံရေးစီးပွားရေးလူမှုရေးပညာရေးစသည်များကိုအပြည့်အစုံဖော်ပြနိုင်မည်မဟုတ်ပေဆိုခဲ့ပါအရေးအရာများထဲမှမိမိစိတ်ဝင်စားသောအရာကိုသာစိတ်ကူးဖြင့်ဖွဲ့နှွဲဖော်ပြပေးလိမ့်မည်။ပျောက်ဆုံးသွားသောမျိုးဆက်တစ်ခုပထမပိုင်း၏အဓိကစိတ်ဝင်စားမှုမှာနိုင်ငံရေးတိတိကျကျဆိုရလျင်ကျောင်းသားအရေးပင်ဖြစ်ပါသည်။တမကပျောက်ဆုံးသွားခြင်း၏အကျိုးဆက်ပင်ဖြစ်သည်။အရွယ်ကလည်းကျောင်းသားအရွယ်ငယ်သေးသည်ကို1986မှာမိုင်းရပြည်အရေးခင်အပြီးတွင်စာရေးသူတို့တငယ်ချင်းတော်တော်များများမှအကျဉ်းထောင်အတီတီတို့ရောက်သွားကြတော့သည်လူငယ်လူရွယ်ဘဝကိုကြော်၍လူလက်ပိုင်းသို့ရောက်ရှိလာခဲ့ကြသည်မှာအကျဉ်းထောင်ဆက်ဝန်းအတွင်တန်တိုင်ကြားမှပင်ဖြစ်ပါသည်။ဤတွင်အကျဉ်းထောင်ဘဝနှင့်ဆက်ဆက်နေသောစာတပုတ်ကိုအမှတ်ရဖို့ဖြစ်လာရသည်။မြမနိုင်ငံရေး၏ထင်းငော့တယောချင်းစရာစရိုက်တစ်ခွက်ကိုဆရာကြီးတကုံတရာကဝိထုတို့ပေါင်းချုပ်တအုပ်၏အမစာမြတန်တင့်ဝိထုတို့ပေါင်းချုပ်ဟုထင်ပါသည်။ထိုအမစာတွင်ယခုလိုရေးခဲ့ဖူးသည်။အော်မျက်နှာဖုံးဆို၍ကရတော့ကာဝဲကြီးပါကလားအဝေလဲခန်းရောက်တော့မှပဲမျက်နှာအစ်စ်ကိုတွေ့ရတော့သည်စာရေးသူကအချင်းထောင်ကိုအဝေလဲခန်းဟုမြင်သည်အထူးသဖြင့်ဒီမိုကရေစီပျောက်ဆုံးနေသောအမောက်ခိဤအချင်းထောင်ကိုဆိုလိုသည်စာရေးသူ၏တသက်တာတွင်၃ချိန်၃ကတိတိတရားစခန်းဝင်ခဲ့ရပြီးယခုအပိုင်းဒုတိယပိုင်းတွင်၂ချိန်ပါဝင်သည်ပထမချိန်မှမန္တလေးထောင်ဖြစ်ပါသည်အိုးဖို့တို့မပြောင်းရသည်နန်းတွင်းဤရာဟုထောက်မှာပင်ရှိသေးသည်ထိုစဉ်ကတော့အပြင်းမတိုက်ပွဲများ၏အရှိန်ကြောင့်၎င်းတခါကဘီကလတ်အခွင့်ရေးများ၏ကြံကောင်းကြံရများကြောင့်၎င်းလူအကျဉ်းနာနှင့်လူကယုနာအချို့ကိုတွေ့သလောက်တွေ့ရသေးသည်ထို့တိုင်ဤကာလသည်မကြာလိုက်ပါစာရေးသူတို့လွတ်ခန့်သည့်ထောင်ပိုင်ဥစိန်ထီလက်ထက်တွင်စံပြထောင်အခွင့်ရေးများကြက်ပြောင်းငှက်ပြောင်းပျောက်ကုန်ပြီးအပီအပြင်းပုံစံထောင်ဖြစ်သွားတော့သည်ဒုတိယအချိန်မှာအင်းစိန်ထောင်ဖြစ်သည်အပြင်းမတိုက်ပွဲတွေလည်းအချိန်ကုန်ဟိုစဉ်ကဘီကလတ်ဆိုဒီမှာလည်းမကြဘူးသောတန်တားကြီးဖြစ်ဒီမိုကရေစီဆိုလို့မူလို့မှရှူစရာမရှိသောခေဆိုးခစ်ချက်ကြီးဖြစ်လေရာအခုမှပဲအကျဉ်းထောင်မှာတကယ်အဝလဲခန်းကြီးဖြစ်သွားလေတော့သည်အကျဉ်းထောင်တွင်ပွဲကြည့်သူမရှိဖိနှိပ်သူနှင့်ဖိနှိပ်ခံပဲရှိပါသည်ပွဲကြည့်သူမရှိ၍ပွဲကြည့်သူအထင်ကြီးအောင်ရဲရဲတောက်လှုပ်ပြစရာလည်းမလိုမိမိအနေအစားချောင်ရဲ့အတွက်ဖိနှိပ်သူနဲ့နားလည်မှုယူကြရသည်များခေစားလာသည်။စာရေးသူ၏အတွေ့အကြုံရဆိုလျှင်အပြင်လောကတွင်
မိုက်အားကောင်းကြသူအများစုမှာစစ်ကြောရေးတွင်ရုံးတော်တွင်ထောင်ထဲတွင်လိမ္မာကျသူတွေဖြစ်နေသည်လိမ္မာခြင်းညီမြခြင်းတစ္ဆာဖောက်ခြင်းဟုဂျူလီယက်ဖူချက်ကအတိတ်ပဲဖွင့်သည်အချင်းထောင်တိုက်ပွဲတစ်ခုတွင်ပပတ်ဆက်ဆက်အေးနေပြီးရရက်ဆက်ဆက်အရိုက်ခံရကစိတ်ပြက်လက်ပြက်လဲလျောင်းနေရသောမန္တလေးတွဲဘက်ထောင်နှစ်တိုက်ဤနေရက်များဖြစ်ပါသည်နောက်ပြီးမိလာကြောင်မှတန်တိုင်ကိုမှီရင်အရှိရက်သို့မျှောက်ကြည့်လိုက်လျှင်ရှမ်းရိုးမကြီးကိုမြင်ကွင်းအပြည့်မြင်နေရသည်။နှွေဥပေါက်ဆိုလျှင်တောမီးတွေလောင်နေတတ်၍မီးဆောင်တန်းကြီးတွေတွေ့တန်းသလိုဖြစ်နေတတ်သည်။အဝေးမှမြင်နေရသောရှမ်းတောင်တန်းကြီးကိုအဝေးမှအားကျစိတ်ဖြင့်ငေးရင်ဖက်ခဲ့ဘူးသောဆရာနိုးမောင်တာနိုးဤကြပြတဲ့ပုတ်ကိုစိတ်ထဲမှညီးနေမိသည်။"အိုးရှမ်းတောင်တန်းသင်ဟာဒီဟာစုရဲ့ Vesuvius ပါပဲ"မန္တလေးထောင်မှလွတ်ပြီးမကြမီပါပဲ။စာရေးသူတောနှစ်တောင်တို့ရောက်သွားသည်။အရွယ်ကလည်းလူငယ်ဘဝကိုကြော်၍လူလက်ပိုင်းတို့ရောက်လာပြီဖြစ်ရာဒေသခံလူတို့၏ဘဝအထွေထွေကိုစာနာကြည့်မြင်နိုင်လာခဲ့သည်။တနတ်တန်ဘုံတန်နှင့်မိလောက်ပြင်ကြားတွင်အသက်ဆုံးပြေးလွှားနေရသောသူတို့တို့၏လုံခြုံရေးဘဝ။တက်မတော်မှလာလဲပေါ်တာထမ်းရ၊လက်နက်ကင်အင်အားစုများလာလဲပေါ်တာထမ်းရနှင့်ကိုယ်လောက်ကိုပင်ကောင်းကောင်းလောက်ခွင့်မရတော့သူတို့တို့တွေဤစည်းဝါးဤဘဝတေသာရှင်စာမြတာသင်ပေးနိုင်သောဘုံကြီးเจ้าပညာရေးမှလွဲ၍အာကိုးစရာမရှိသောသူတို့တို့တွေဤပညာရေးဘဝပြည်တွင်းစစ်မှာသူတို့တို့တွေဤထွက်ရက်လန်းလောဝန်တော့ဝန်ပိုးလောကျွန်တော်တို့တွေမှာမစင်စားဘဲမနေနိုင်တော့ပါထို့ထက်ကွန်မြူနီဝါဒကွန်မြူနီပါတီဤကွန်မြူနီပါတီဝင်စာအုပ်ထဲကနှင့်အပြည့်လောကတဘာဝကြစွာကွဲပြားခြားနားနေသည်ကိုအခုမှပဲကိုတွေ့ဆင်ခြင်နိုင်တော့သည်ကျွန်တော်တို့ကဘဝကို950နိဘတ်တွေလိုမြင်ခဲ့ကြသည်အကောင်းဟုသမျှဖရာအလောင်းအဆိုးဟုသမျှဒေဝရတ်အလောင်းပါတီဗဟုကော်မတီတယောက်ဤဇနီးကသူ့အမည်ကိုယခုလိုပွန့်ပွန့်လင်းလင်းထုတ်ဖော်ပြောဆိုသည်ဟုကြားရသည်အဲကွန်မြူနီပါတီဆိုတာရန်ကုန်ကကြီးတော်ရွှေထောင်ကြီးအထဲရောက်မှပဲအမိုက်ပုံကြီးမှန်သိရတော့တယ်ဒါကိုကျွန်တော်ကြတော့ကျွန်တော်တို့မှာငိုရမလို့ရီရတော့မလို့မြည်တို့ပဲရှိစေယခုအမသာကိုအင်းစိန်ထောင်တွင်စိတ်ကူးဖြင့်ရေခဲ့ရသောကြပြတပုတ်ဖြင့်အဆုံးသတ်လိုပါသည်ထိုစဉ်ကထောင်ထဲတွင်စာရွက်ဘောပင်ကိုကင်ခွင်းမရှိပါစိတ်ကူးဖြင့်သာရေရပါသည်တန်ချင်းပြာလဲမြေကောင်းကင်ကြီးရဲ့စိမ့်မြမြေရုံမတောင်ကြီးရဲ့နုပြိုစဲအရွယ်တစ်ခုရဲ့ယုံကြည်စဲအနာဂတ်ရဲ့ငယ်ဘဝဟာပျော်စရာလဲကောင်းရဲ့လွမ်းစရာလဲဖြစ်ရဲ့ရိုးမကိုကောင်းခင်ကဝါပြည့်အနာဂတ်ကိုအရွယ်ကဝါပြည့်အသစ်တွေအဟောင်းဖြစ်စီးနေတဲ့မြေကြီးမှာနှစ်ခါရေမချိုးနိုင်ဘူးလေကျော်ဝင်9ရက်စက်တင်ဘာ2019နရသိန်းတက်မန္တလေးနန်းတွင်းရာဟုတောက်1986 1989အခန်းတက်သူတို့နှစ်ယောက်ကိုတည်ဆောင်လာတော့ကလေးကအာလာဝတီတကားမှတဆင်နန်းတွင်သို့ဝင်လိုက်သည်နန်းတွင်သို့ရောက်သည်နှင့်မြောက်ဆူဆူသို့ဥတီမောင်းသည်မကြာမီမှာပင်နန်းမြို့ယိုဤရာဟုတောင်တွင်ရှိသောမန္တလေးထောင်ဤနယံတတိုင်းကြီးကိုပြန်ရိုက်မတ်တပ်မြင်လာရသည်အုတ်စီတတိုင်းလက်ပြတောင်ကင်းမြော်စင်ထောင်ဘူးဝစာအုပ်ထဲတွင်သာတွေ့ဘူးသောဓာတ်ပုံထဲတွင်သာမြင်ဘူးသောထောင်နယံကြီးကိုတန်တော်ငင်းနေမိသည်ထောင်အိုယိုကြီးနှင့်နီးလာတော့ပွဲစည်းတန်းနီးနီးစီကားလာတော့စည်းတန်းကလေးကိုတွေ့ရသည်ထောင်ဝင်စားအလွယ်တကူပေးလို့ရနိုင်သောစီဘော်လေးစီဂရက်ငပိကျော်အသားကျော်တို့ရောင်းချပေးသောစည်းတန်းလေးဖြစ်ပါလိမ့်မည်စည်းတန်းလေးလိုသည်နှင့်ကားကရုတ်တရက်ထုတ်ရက်လိုက်၏မော်ကြီးလိုက်တော့အချင်းဦးစီးဌာနမန္တလေးဆိုသောဆိုင်းဘုတ်ကိုတွေ့လိုက်ရသည်ဆိုင်းဘုတ်အောက်တဲတဲတွင်ကတကမာကြီးနှင့်မလွဲပေါက်ထောင်ဘူးဝဖြစ်ပေလိမ့်မည်နိုင်ငံရေးသမားဟောင်းကြီးတို့ပြောပြပို့သောစကားကိုပြန်လည်ကြားရောက်မိရင်စိတ်ထဲကပြုံးရသေးသည်ထောင်ဘူးဝရယ်ဝင်လိုက်တာနဲ့ဘူးတလုံးသာဆောင်ပြီးတော့တရားရုံးရောက်တာနဲ့လွတ်အောင်သာရုံးပြီးတော့ကားရက်ပြီးမကြမီမှာပင်စင်းသွားသောအရာရှိပြန်ရောက်လာသည်ဘူးဝရှိတကမာကြီးပွင့်သွားသည်ထောင်လိုင်းရဲ့အရာရှိကဒရိုင်ဘာကိုပြောလိုက်သည်ဘူးထဲကိုတန်းမောင်းသွားဘူးဝရယ်ရောက်သည်နဲ့ကားကရက်လိုက်ပြန်သည်ကားရက်လင်ရက်ချင်းဝါရနှစ်ယောက်ပြေးတက်လာပြီးသူတို့နှစ်ယောက်ကိုခေါင်းပေါ်ဆောင်ဖြင့်လွှတ်လိုက်သည်မြင်ကွင်းအလုံးအမောင်ကျသွားသည်ခပ်ပြင်းပြင်းအမိန်ပေးတံကနားရည်သို့ဆောက်ဝင်လာ၏စင်းမမြင်မကန်းနှင့်ဆင်းလာရသည်
ว่าราเดียวสีกาตูรุเนียกูด้วยขอตัวดีแต่เนียยาวด้วยเขามีชงดาต่อสองกูสวยหลังลายยาสวยตะลงเชยด้วยตูรุเนียไม่ได้ยาเลียชีดีกูด้วยลายยาอีสวยนอกกระทายแท้ด้วยกาจะมีเจนท่าทอมยันทาเพียงตูรุกูสู้ๆเย่ๆจีนีต่อชุนีฟาวจะอูตูเชยด้วยมูทางไปจีสุดต่อติดตาสายพงเงกูด้วยลายยาดีแม่มีเปล่าเนี่ยน่ะมูยาเพียงสั่งเจนสาเพียง อาเว้ตัวเมียน่ะสับเพี้ยเพี้ยพี่นี่ตลาดมาดีทางไปจีก้าโจจีจะแช่จีไหลไปเลยแต่เจนเจนเพี้ยนสามีดีแล้วเดี๋ยวนายมีช่วงสองทางไปจีก้าช่างจะแช่หันไหลดีปีอาจารย์มามาเนี่ยคัดเจนเจนสับเบียวดีไม่ดูเจ้ามาเจ้าสีกันสีเดียวหมดละเฮ้ ตัวนี้เอาจะไปไหนพี่ไล่ดีเอ๋ทางมาเลยทางสีกันสุราชีเดียกว่าเฮ้อไอ้ดีดอทางสีกันได้เนี่ยมาเฮาเห็นเนาะฮู้กูปุ่นไล่แม่จ้าละเฮ้อนี่ว่าเราเฮาเนี่ยฮู้สุราบารูไม่นูกาตีหรอละไม่ตีผู้ขมยาช่วงสองแตงกูจ้าไล่ยาดีทางไปจีกาไปทำมาส่งเจนเพ่ให้ไปไปยีไล่ปีอาปาเตียเปียวไล่ดี ฮู้สุราเท่าไรยี่กว่าเท่าไรยี่แต่ฮีฮีจ้าฮ่าฮีเว่ยเพื่อนนี่ดอทางวันจีกูจีเย่ตู้มาไม่ยิ้มมีเอามาในเทนี่อ่ะดีจ้าเราตัวแต่งด้วยยี่แต่งจะว่าส่วนนี้เลยมีเทมาดีโอเคจะนอรู้คู่เว่ยเท่าไรยี่กาลากระดาวะฮีเท่าไม่ยิ้มยันหนาเช็ดเช็ดจีตัวดีใส่เสื้อแขนเพียงยังมองจงไรดีตัวตัวจริงเถ้ากางหัวด้วยแม่ถังปูไร ตูดูกังบอกสร้างด้วยเพียงองไลดีนาวกาบอกจะกากาทำมาจีบัวกาถวยด้วยแบบทางชียาเมียวแพตูเสตัวด้วยแบบทางบูเดเวเจ้าโดมาเวสร้างชงควาโรดีสร้างควาไลดีเนี่ยไปทำมาส่งเมียนลายยาดีเมียนหาญูญูเพียงตูดูกูเงยจีนีดอแต่ลิเซตาตาลูเดียวปะคงแท้จริงจะเว้นตาตาอยู่ทางมูเลพิบาลีมีตูกาเวอุสังบีนิยามยีใจตัวมาโห อสังดูขอตัวดีผู้ว่าเนี่ยเจเดนียาโกทาวองคอเมนเจลฮูขอดีเมนเจลอีจะพัฒนาช่วยอสังดูใจด้วยแต่สีชีดีเป็นแบบเช่นชีอาการตะการเดียวทาวมูลีกาเวนไลดีมอจีไลดอเจตได้ทาวเปลี่ยนแต่ไม่ชีฮูสุดเลยทาวเนื้อด้วยได้ชีบายอลาตุโรนียามาทาวดูยาวยาวเช่นได้เทตุจ้าวยามีปงชีดีเจตได้มาอาการเสกันชีดี ดูได้สิมีที่อาการกูมาเป็นมาทาอาลงเล่าเพื่อนทาดียันนี่แต่ไปเชียงยาวมาไปมีเทมาดีได้ตารีมาหูได้สู้ที่จะสูเนวเวลาต่อตุโรกูเงยจีนิจาดีจะจอมยามยามมาผิวผิวเผยเผยแต่ใหญ่ใหญ่ว่าว่าสู้ๆทางจ้านี่ดูยานเทมาดูได้คู่กันด้วยเอซีซีอนาอยู่นิจาตุโรชีดีทางมูลีกาอาการกูเชียวยาวด้วยยาไลดีอาการมาทักกาไปทาดี รู้ไหมสิพุ่งทางมูลีกาไม่ไปดอเจ้าได้ทางวันเจ้าวาระกาต้องเพื่อนไปดีตูดูเวลาจะไปอาการกูวุ่นวายจีไรดีกระเด็นฮัลโหลนี่ชอบอย่างนั่นแช่เขาเอามาสิเศร้ามาสิฉันเอามาสิสาวดุยเดมาพิกลัสทางเรียนตัวยาลิสีดอสเวกกระทายเลยมาสิโซเชียลเลคเกจด้วยเสียงดังคุยเสียงมาลูฮูสูกาพิกลัสอควินยีด้วยพิลายตีมาจ้าบ้าบ้าก็ อาลองอดูดูซีกลาสตาพี่ดอดีนาพี่แบดเวนนายยันตะคุเนี่ยแกนทาดอไม่ลาจางกูด้วยยาดีเออถ้าก็เราไม่สู้บูจาวันเจ้าวาระกาตะกากูเปลี่ยนไปดีทางมูลีกาเมียนหาญยุนยุนเนี่ยเป็นตัวดูพี่ดีอะคุณแล้วเราเสร็จหรอยุนจ้าเจียไปทายาอุ้มเหกว่าน้ามาเฉยเนี่ยเพื่อนแถมเพื่อนนาบอกันกันงั้นดูดูเลยเป็นแม่ยอบอกน้าไรเจ้า ทามูลีกาตะเพียงชาแต่เนี่ยดูตุสกาโกอสงตะไลดีอสุวาทามูลีกาน้องด้วยตุโรเนเจนิลามีอุเนยอังเปียนพิบาดีตุเรียนเลยจะกระโดดจันนีต่อตาตะมีด้วยชียาจะกระโดดจังตามยาโกซานาเจเจนาเจนาเลแต่ตุเพียดีซอซอกาด้วยแกยาต่อทางไวจีเนอดอกวาเลมีเทนดีทามูลีอุเนยอังเปียนตัวดีเนใต้ตุใต้ตาริมาตุโรชียาใต้แขนแต่นาคาชีจะเพื่อเวยยาลาจาดี ปัทมาทรงยาวลาตูมาพงดอจีตบ้าทางเลดวยพงจีตบ้ากูมีอยู่
သူ့မှာအံ့ဩနေစဲမှာပင်ထွန်းစော်ကကတင်းပေါ်မှပြည်ပြရာဆင်း၍ဖုံးတော်ကြီးကိုထိုင်ရှိခိုးလိုက်သည်ဒီတော့သူလည်းကြပြကြရရှိခိုးလိုက်ရသည်ဖုံးတော်ကြီးကကြည်လင်ပြတ်သားသောအသံဖြင့်မှိန်သည်ငါညီတို့ညနေစာမစားရသေးဘူးမို့လားယော့ပဲဟင်းထောင်ထဲမှာတော့ပဲဟင်းကဟင်းကောင်းပဲကွာထမင်းကတော့ညဟန်လာပေးလိမ့်မယ်ပြောရင်းဆိုရင်းမှပဲဟင်းခွက်ကိုထိုးပေးသည်နောက်သူတို့နှစ်ယောက်ကိုဖြတ်ခနဲဝေ့ကြည့်ပြီးတုံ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 နှင့်ပြန်ထွက်သွားသည်ဖြတ်ခနဲသာတွေးလိုက်ရသောဆရာတော်၏မျက်နှာကိုသူ့စိတ်ထဲတွင်ဆွဲထင်ကြရင်သည်မျက်လုံးစူးစူးနှာရန်ပေါ်ပေါ်နှာခမ်းတင်းတင်းဆရာတော်ကဘာမှရမသိဘူးနော်သူစကားမဆုံးသေးမိမှာပင်လူတယောက်ထမင်းပကံတွေနှင့်ရောက်လာသည်ဆရာတော်ပြောသွားသောကိုများဟန်ဖြစ်လိမ့်မည်ထင်သည်အသားညူညူပိန်ပိန်ကိုင်းကိုင်းစွတ်ကျယ်လက်စကားနှင့်ပဆိုးတူတူဝတ်ထားသည်ကိုများဟန်ဆိုတာထင်နေနော်ဟုတ်တယ်အခုနံမီများဟန်ပါကိုင်းကိုင်းထမင်းစားလိုက်ကြအောင်ကိုများဟန်ကအပြုံးတဝေဝေနှင့်ပြောသည်ထိုစဉ်ခိုင်းမှပင်တရုတ်ကြီးတယောက်ဝင်လာသည်ကိုလုံးဖိုင်ဖိုင်ဖိုင်ရွှေရွှေမုတ်စိတ်မွေနှကမ်းမွေကျိုးတူကျဲတဲ့နှင့်အင်းကြီးတော်မပါအောက်ပိုင်းတွင်တော့ဘောင်းပီပွားကြီးဝတ်ထားသည်ထူထားသည်မှာဗစက်တွင်စီကရက်တလိပ်ခဲလျက်သူကဥဆန်ဖေးကိုများဟန်ကမိတ်ဆက်ပေးသည်ဥဆန်ဖေးကစီကရက်ကိုဗစက်မှမဖြုတ်ဘဲဘလုံးပထွေပြောရာသူတို့မှမနေနာဆိုင်ထောင်နေရသည်ငါပြီကျော်နဲ့အသားကျော်ယူလာတယ်စားစားအားရပါရစားပျော်ပျော်ပေါ့ကွာဘာစိတ်ညစ်စရာရှိလဲဟုတ်ဘူးလားဥဆန်ဖေးထံမှလွင့်ပြန့်လာသောစီကရက်ရနံကနှာဝါးကိုလာချူသည်သူအဘာတရားရှူဆိုင်လိုက်၏စိတ်လိမ့်နှင့်ကင်းကွာနေတာသုံးရက်ကြီးများတောင်ရှိပါပါကောဥဆန်ဖေးကသူ့အဖြစ်ကိုရိမ့်မိဟန်တို့သည်ခါကြမှစီကရက်ဘူးကိုထုတ်၍သူ့ကိုထိုးပေးသည်ညီလေးကစိတ်လိမ့်တောက်တဲ့ဟန်တူတယ်ယော့ယော့ယူထားလိုက်ဟင်မိချစ်လည်းမရှိပါလား gain ပါမိချစ်ပါယူထားလိုက်ယော့ယော့သူ့မှာအားနာလို့မစုံတို့တိုင်ညင်လည်းမညင်နိုင်ဥဆန့်ဖေပြီးတော့ lucky strike ကိုတလိပ်ထုတ်၍မင်းကြီးပွားလိုက်သည်အခုမှပဲစိတ်လိမ့်ရင်ပြီးတော့သည်ထိုစဉ်မှာပင်တယောက်ပြီးတယောက်တစ်ဖွဲ့ပြီးတစ်ဖွဲ့သူတို့အခန်းရှိရောက်လာသည်ဘယ်သူမှလက်ကြီးတတ်တတ်မလားတချို့ကစားစရာတခုခုယူလာသည်တချို့ကအစာပြေစားဖို့တရေစားပါသည်တချို့ကခြုံစရာဆောင်ကိုမြဟန်ကပင်တဝူးချင်းနံမြီတွေပြောပြီးမိတ်ဆက်ပေးသည်ချက်ချင်းဆိုတော့လူနဲ့နံမြီတွဲပြီးမမှန်မိပါအများစုမှမိုးကုတ်အဖွဲတွေဟူသိရသည်မိုးကုတ်ကောင်စီဥက္ကဋ္ဌပါသည်မိုးကုတ်မှရဲရရှိကြီးနှင့်စခန်းမှုလဲပါသည်မိုးကုတ်မှလာဝကအရာရှိလဲပါသည်နောက်မိုးကုတ်မှပင်လုပ်ငန်းရှင်နှစ်ဦးတို့တိုက်မှာစီကံတစ်ခုတော့ရှိတကွလူသိရောက်ရင်ရောက်တဲ့ညမှာတချင်းတစ်ပုတ်ဆူရမယ်အသားဖြူဖြူဝဝလူကြီးကပြုံပြုံကြီးပြောလိုက်သည်သူ့အတန်ကခက်ဩဩသို့တော်ဖော်ဖော်ရွရွမိုးကုတ်ပြည်သူကောင်စီဥက္ကဋ္ဌဘူကြီးစရာဟူသိရသည်ကျွန်တော်ကတချင်းမဆိုတတ်ဘူးဗျမရရင်ကဘာမကြည့်ဆိုဘူကြီးစရာစကားကြောင့်အားလုံးကြီးလိုက်ကြသည်သူ့စိတ်ထဲတွင်အလိုလိုပြောလာသည်ထောင်ထဲရောက်နေသည်ကိုပင်မေ့ချင်ချင်းနှစ်ပေါင်းမြောက်များစွာကွဲကွာနေသောဆွေမျိုးသားချင်းတွေနှင့်ပြန်ဆုံသလိုပင်ရှိသည်ကိုင်ကိုင်ငါတူတို့ထမင်းစားလိုက်ကြအောင်လက်ဖြံမှာစကားတွေအပါတရပြောကြတာပေါ့ရဲမူကြီးဦးတန်းထွန်းအောင်ကပြောလိုက်တော့တဖြည်းဖြည်းလူစုကွဲသွားသည်နောက်ဆုံးသူတို့အနည်းတွင်ကိုမြဟန်တယောက်သာကျန်တော့သည်စာစာနှင့်သူတို့နှစ်ယောက်လည်းထမင်းကိုကုန်းလွေကြတော့သည်ပဲဟင်းကပြပြနေနေမှုအရသာရှိလာသည်ငပီးကျော်နဲ့အသားကျော်ကလည်းကတွင်းလိုက်ပါပြီ။ပြဿနာမှာလုံတီထမင်းလေပင်ထဲကိုလှန်ထန်းဝင်သလိုရှိရာသူ့မှာရင်ဘတ်ကိုဖိနေရသည်။ဒါကိုရိမ့်မိဟန်ရှိသောကိုမြဟန်ကသူ့ကိုနှီးပေးလန့်ပြလှုပ်သည်။လုံတီထမင်းကစားချက်မရှိတော့လေပင်ထဲမှာနေနေမှာပေါ့။ရေနဲ့မျောချလေအဆင်ပြေပါလိမ့်မယ်။ရေတစ်ခွက်ခတ်ပြီးထမင်းတစ်လုံးရေတစ်ချိုင်မျောချတော့မှအဆင်ပြေသွားတော့သည်။ထုံးစော်ကတော့လုံးတီထမင်းကိုကောင်းမဖော်တန်မြင်းမြင်းချက်ချက်ကြီးစားနေသည်သူ့မှာသာရေနဲ့မျောချနေရ၍ထင်သလောက်ထမင်းမဝင်နောက်တော့တဖြည်းဖြည်းအသားကျသွားမှာပါကိုမြဟန်ဤအပေးစကားကိုသူအပြုံးနှင့်ပြန်ဖြေလိုက်သည်ရပါတယ်ဗျာစောစောကလူတွေကဘာမှုတွေလဲဗျထမင်းစားပြီးသွားတော့ထုံးစော်ကဆက်ဆူလိုက်သည်သူလည်းစိတ်ဝင်တစားနဲ့နားဆွေးနေမိ၏
ဒီတိုင်မှာအားလုံးလောက်ကစီးပွားရေးအမှုပြစားစားတာကဥပဒေဆိုတာပေါ့ဗျာအရှိကတော့ဆိုရှယ်လစ်စီးပွားရေးစနစ်တည်ဆောက်မှုကာကွယ်ပိုင်ခွင့်ဥပဒေဆိုလားပဲတချို့အစိုးရဝန်ထမ်းတွေကတော့ဒီပုံမှနဲ့လက်စားမှုနဲ့ပါအရေးယူထားတာနိုင်ငံရေးမှုဆိုလို့ကိုရိုးတမှုပဲရှိတယ်ခုတော့ညီလေးတို့နှစ်ယောက်နဲ့ပါဆိုရင်နှစ်မှုပေါ့အကိုတို့ကဘာမှုလဲရင်ထွန်းဆောင်အမေကိုကိုမြဟန်ကအပြုံးနှင်းဖြေသည်နိုင်စဉ်ပုံခွဲတဲ့အမှုအော်ကြားလိုက်တယ်ကြားလိုက်တယ်အဲ့ဒါအကိုတို့ကိုဟုတ်တယ်အကိုရဲ့ဦးမျိုးညွန့်ရဲ့ဆရာတော်ရဲ့နောက်ထပ်အမှုတွေတယောက်ရှိသေးတယ်ဟိုဘက်ဆောင်မှာဒါနဲ့ဆရာတော်ရဲ့ဘွဲကဥတည်ဇနီးရရဟန်းငယ်အဖွဲဥက္ကဋ္ဌလေးနမည်ကြီးပေါ့ဟာတိတယ်တိတယ်ဘိုကုတို့ဘိုတေတို့ဆိုတာဘိုကုကဥက္ကဋ္ဌလရဟန်းပြုဥက္ကဋ္ဌဘိုတေဆိုတာကဥတည်ဇနီးရရဟန်းငယ်ဥက္ကဋ္ဌတကယ်နမည်ကြီးတွေပဲသူကြဘူးတာတွေပြောပြတော့ကိုမြဟန်ကပြုံပြုံကြီးနားထောင်နေသည်ဒါထက်ဒီတွဲဘက်ထောင်မှာတိုက်ပနတိုက်အဆောင်ပနဆောင်ရှိတာလဲဗျထုံးစော်အမေကိုကိုမြဟန်ကအေးအေးဆေးဆေးရှင်းပြသည်ဘေဘချမ်းကအစပြောမယ်လေအခုအကိုတို့ရောက်နေတာကတစ်တိုက်သူနဲ့ကက်ရက်က၄ဆောင်သူ့ဟိုဘက်ကတောင်ရဆောင်အုံးပင်ဆောင်လို့လည်းခေါ်တယ်ညာဘက်ချမ်းကိုပြောရင်ဟိုးထိတ်ဆုံးကတစ်ဆောင်လိုင်းဆောင်ပေါ့ပတ်စံပေးနိုင်တဲ့သူတွေထားတာလွတ်လပ်တဲ့အနေချောင်းနဲ့ဖိုးကြီးနဲ့ကက်ရက်ဆိုတော့စိတ်ကြိုက်ချက်ပြုတ်စားလို့ရတယ်သူနဲ့ကက်ရက်က၂ဆောင်၂ဆောင်တစ်ဖက်က၂တိုက်နှစ်တိုက်မှာဒေါက်တာညံချစ်တယောက်ထဲထားတယ်။ညရောက်ရင်ညီလေးတို့စီစားစရာနဲ့စာအုပ်တွေပို့လိုက်ပါလိမ့်မယ်။အခုလောက်ဆိုညီလေးတို့ရောက်မှန်သိလောက်ပြီ။အဲဟိုးဘက်ဆုံးက၃ဆောင်။အဲ့ဒီမှာမောင်ရင်တို့အမှုတွေတောင်းသားတွေထားတယ်။အော်ကျွန်တော်တို့နှစ်ယောက်ကိုခွဲချုပ်ထားတဲ့သဘောပေါ့နော်။ဟုတ်မှာပေါ့ညီလေးတို့ကခေါင်းဆောင်ထင်နေ။အေးလေအမှုပြီးတော့လည်းပြန်ပေါင်းမှာပါ။ကိုမြဟန်စကားကိုနားထောင်ရင်ကျောင်းသားရဲဘော်တွေရှိရာသုံးဆောင်ဘက်ကိုငင်းနေမိသည်ကိုမြဟန်မျက်နှာကိုစစ်စစ်ကြည့်ရင်သူတစုံတစ်ခုကိုသွေးတို့ဆံမိလိုက်သည်ကျွန်တော်သူတို့နဲ့ဆက်ချင်တယ်ဖြစ်မလားကိုမြဟန်ကဘေးဘီဝဲရကိုတစ်ချက်ဝိုက်ကြည့်သည်ဖြည်းဖြည်းပေါ့ကွာနောက်တော့စိတ်ချရတဲ့ဝါရနဲ့ချိန်ပေးပါမယ်ထိုနေ့ကကိုမြဟန်နဲ့စကားကောင်းနေရာညနေ6နာရီထိုမှတ်ပင်မသိ6နာရီထိုသည်နဲ့အခန်းတကားတွေပိတ်တော့သည်တန်ပိတ်ချိန်ရောက်ပြီကိုမြဟန်လည်းသူ့အခန်းသို့ပြန်သွားသည်အခန်းတည်တည်မှမိရှိသည်များကလည်းအခန်းမပိတ်မီအပြေးအလွှာလာရောက်နှုတ်ဆက်သွားကြသည်သည်ဘူကြီးစီရာကမူလက်ညိုးတစ်ချောင်းထောင်ပြီးတတိပေးပြအောင်ပေးသွားသည်ညကျရင်တချင်းဆိုရမှာနော်နေပိုင်းတောင်ဝကြဝါရလေးပြန်သွားပြီထောင်တစ်ခုလုံးတိတ်ဆိတ်ငြိမ်သက်သွားသည်အမောင်တို့ကအလုံးကိုလွှမ်းခြုံသွားသည်မကြမီမှာပင်ဘူဝါမမိမောင်ကြီးကကင်းမျောစင်တွေကိုလှည့်ပတ်ထိုးလိုက်သည်တိတ်ဆိတ်သောအမောင်တို့ကိုဖြိုခွင်း၍အတန်နဲ့နဲ့ကြဲကြဲကြီးတကူမိုးရံသို့ထိုးပေါက်လွင့်ပြန်လာသည်ဘူးဝါမှလာတော်အတန်အလုံးကောင်းကြရဲ့လားကောင်းပြိုကင်းမျောစင်များမှအတန်တွေတပြိုင်နက်ရှန့်ကြလာသည်နောက်တော့ညသည်တိတ်ဆိတ်မြဲတိတ်ဆိတ်လျက်အိယာဘောပြည့်လဲလာရင်မျက်နှာချက်ဖြူဖြူကိုအတိတ်ပဲမဲ့ငေးနေမိသည်ကုံလွန်ခဲ့သောသုံးရတာကာလအတွင်းဖြစ်ပျက်ခဲ့သည့်များမှာမျက်နှာချက်ပေါ်တွင်တကံပီးတကံတကံပီးတကံပေါ်လာသည်သူအမဤနန်းရှိပြည်တော်သားအိမ်တွင်သူတို့နှစ်ယောက်ထမင်းစားနေစဉ်လှေကားပေါ်သို့အပြေးတက်လာသောခြေတံတွေကိုကြားလိုက်ရသည်သူတို့နှစ်ယောက်တယောက်မျက်နှာတယောက်ကြည့်နေစဉ်မှာပင်တကမာကြီးမှဝုန်းကနေပွင့်လာသည်ရှေ့ဆုံးမှပြေးဝင်လာသောထိတ်ပြောင်ပြောင်နှင့်လူကပခုံးတစ်ချက်တွန့်ပြီးတပင်ဆန်ဆန်အပြုံးနှင့်ပြောလိုက်သည်ပြေးလိုက်တာညီလေးတို့ရာအခုမှပဲမိတော့တယ်သူနောက်မှကပ်ပြီးအရဝတ်နဲ့လူသုံးယောက်တက်လာသည်သူတို့နောက်တွင်ကမြန်မာတမ်းမိနေသောရက်ွက်လူကြီးနှစ်ဦးသူတို့နှစ်ယောက်ကမျက်နှာညွညူဖြင့်အမားနှင့်ယောက်ဖကိုတောင်းပန်ကြည့်နှင်ကြည့်လိုက်သည်ထိတ်ပြောင်နှင့်လူကအမားကိုအိတ်ထဲမှကတ်တစ်ခုထုတ်ပြပြီးသူ့ကိုယ်သူမိတ်ဆက်သည်ကျွန်တော်အမတ်တစ်ထောက်လိုက်ရပါဒီကလေးနှစ်ယောက်ကိုခေါ်သွားပြရစေရပါတယ်သူတို့နှစ်ယောက်စလုံးကိုကျမ်းကျမ်းမာမာနဲ့ကျမထည့်လိုက်ပါရယ်သူတို့ကျမ်းမာရေးအတွက်စိတ်ချပါရစေရှင်အမကြီးအတန်မှာတည်ငြိမ်အောင်ကြိုးစားပြောနေသည်ကြမှာပင်မတိမတာတုန်နေသည်စိတ်ချပါခမညာကလေးတွေမှဲတပေါက်မစွန့်စီရပါဘူးကျွန်တော်ကတိပေးပါရယ်အချိန်တိတ်မရလို့ကျွန်တော်တို့ကိုခွင့်ပြုပါအောင်နော်သူတို့နှစ်ယောက်ကိုကျုံအရှိတောင်တောင်ထောင်လိုက်ရေးတက်တို့တန်းခေါ်သွားသည်လ
蓝队太平报告的阿亚金南海片平平级表表内的。没妈爱呢面的青山应该呢都路你要个的青龙上进你拉呱。没都问拉拉呢都当地的。ACC 他们沙瓦是用手臂切切我们盘呐。嘿嘿嘿。表着谁提个没看见没看到。把单还没呢。中道要着都路你要个都要得看快臭的。没家没得麻烦都够靠头大的。米龙的龙大西的看那段稍微的龙闹段路都要看你的。稍微西段个会去的龙。太南米阿达阿帕阿米阿达沙地名古丹西米的大瑞公路要得亚亚米的其实是没西边巴地的住家地马没事啦那些东西你个撇不开的将他留下墨章龙王妹妹娘的高脚肉说说个路尼要变大的脑袋路尼要拉的通常在阿米阿帕阿米的米的人家大高你的不过个没空照顾我妹的，都要等个看妈妈看点点。八嘎八对了，八嘎大了，咋不的？毛不挂，公牛那股票啦，那票那票。老赵，欧叔的手臂的手打表多的，都妈妈表，没空追下来，着急着急回来来你的。奶奶的我刚的欧叔那追着，你拿他的看的。八月的我刚到欧叔那追着。其他看那是微博冒一群压的，压一那个没事，来偏那边没多，没压那里的苦边是的。第六天，中庄偷来一段东家家大的，在楼上面那段木被堵马拉门口，啊看马边阿巴迪亚一边来的，你来那哪一老马，他卡古都嗡嗡出鼻烂糊的。他他，唐吉就表扬没。第六天，杜罗内要唐要拉钱撇的。后追追追呢，恩爱撒不拉进马边，这小小单家园扛场精密的，单单一边把砖挖拉来的要，都隔天马先月单单拿到一边拉过来的，挖拉路外家里单多多片标的，西亚吉个避开来路，西亚吉说啥个？到达娘家吧，彪彪叔叔呢，英吉奥马一头那头骨甩头皮烂白的，比谢娜贝娘委外之言。旁边一天嘛，啥的上古偷来变的，啥把比来的，啥古偷变的，阿毛的都都跟那周围表鬼多少的，都拿皮干都单位来的，从早来来拉的，都说你要偷到娘去啥古，搁到个庙拍来家的，先保路，看买茶，先搞茶，搞抹茶，没路啊，他们走苦路，偷家人么好不，但他不包茶的阿母呢，偷来问拉拉。没多一段阿公有嘞，都去过了，小亚妈没来吧？阿林那片，先我娘去。见到肉妈，是亚三个半夜，阿露露看麦拉的，阿露露先过拉的，阿露露搞莫拉的。在那铺包茶人阿瓜户，谁天家嗡嗡沙沙追叫来的？都去过了，小亚米妈没来吧？说到，都把妈的钱啥打过，阿等穿越边出来没的。我冲着头家把人买没得不？多几呀？冲着家在地被着骂，阿看谁穿比阿头对过谁呀的？这头家啥子呀？谁打叫你歪歪张叫？这头家啥哦？来伊滴滴里里呢？伊他多把拉啥哦东哦穿家拉的？把他妈啥哦过喷起来着？别伢伊得报的呀 ？The theory of knowledge， 毛瑞功夫学院解剖器八大变的？哦，解剖器说的吗？到达娘去一个老男米巴啦，哎呀，保人来人，到达娘去讲对你妹的，都你妈找到没肯为女嘛？谁讲都都要偏远，一时嘛的心，谁也讲过对你丫的，谁也嘛面偏地大人员照顾不到，闹着阿潘看伢的啦，奶奶家里的啦么的，没有变样啦的，都是嘛啥月，谁也嘛谁来么够着吧？别都你妈来阿胖的么老着。唐古亚困难山里，老大妈一看那山那边唐家多的，老张娘去家，阿苏亚哥变的阿帅个呀，难免几多肉的。这帮公园的古都送来的债，买的里扫码，那边特别多多嘞，伢瑞木真高真呀，真比你的的。伢那拉的那面，伢里边还一点巴拉呀，伢那个没水面，别给到上古冲来呀的。周身开马鞭，和我们围着围你呀嘛。
水水绵绵地带嘛，伢里一顿巴拉的。你都眼看离别了，一学一嘛，拉奴爱苗。得钱带嘛，都伢嘛接拉的。给大哥谁没啥胡说的，创造的呗，哎呀宝妈流泪查拉的。阿丹啊，做高那边边，别都说你了吧嘞。李丹先啊，你都眼看你什么的，水皮都是啥的。水皮罗西毛眉都你烂没烂哪一笔。水皮罗西一笔即使这么高塞着都嘛一夜保准把路马你们压着吧。这天宝马流泪查验但单个没来压的。伢个不能拉的那面得先单个不愿比大几面拉的。是对对个的微微却也开开对对不是那么吹。离别对节目没得过来妙言马里。谁看都爷阿得眼准天面拉美的嘞。那前单位最大的一天都嘛单单妈妈夸奶的。和阿位先长战机的你阿妈都要多度过来看你的地亚内美的。这姑娘还带没挂地路阿苏多少白呢。从早晨嘛把单妈妈扎压了吧哎莫扎多喊住的。这些好运命被你来的的。嘿。我把看看找哪里一笔拉挂。不及谁呀的都慢慢的。没得把握看呀。诈骗的先错挂。八月末后谁天露露要拉的的千古告诉来的。谁呀年一没了为懂得啊多么好没咋面。没咋着急谁退一旦抵达一。都要等个娘忙过撇笔朝南阳的人口提满个都是一边拉的。白天单片东卡内头孤单孤兵孤然慢慢觅。谁天洗的面阿西阿公黑边来的。所以所以你先压拉的。单片白腰椎一压马努拉到创作边来说的。没啥秘密一亏西吹回压不来西吹塞买位。穷乱吹不弄的呗。忙着你这片马女的。这鬼鬼追里随里皮多了不皮。老外懂得啊单扎赛程爱王大卫都紧随。哦乱来追米吧嘞昂美的嘞围到一场你个大的米瑞。八月末后第二百个边一扎扎叫你米的。就在马边装作个都来个宝贝都住表来的。牡丹露露扎下来边。都得千单个扎成一来的。这位我女孩睡到比比大大晒蛋糕扎来呀的。阿丹妈这怕个脸阿看妈。阿看你。周内张昏前阵张昏扎瓦拉嘎都都阿看狗吧这卡昏别的。都都玩到阿呀超来家子但是靠都靠边来上你的不及时呀嘎阿表内弄上来的。我那家嘎民俗里的钱这多高哪位瓜没咋着急说哪里。阿片大的米队伍乱来点瓜。也一张家嘞。平平已经很表里的干练阿看嘛先不及无端冲昂嘎问到底。嘿刘姐可李瑞古乱哪啦可李瑞拉呀蓝古乱哪啦快快扎扎表表。那故事龙宝表啊可别嘎嘞稍稍细细你听你表表。表应嘎你要打起来家的透露镜头嘛牛奶鸡照顾一欧臭一阿那外面皮夹到嘞阿片转头不露也没的。唐天马肉鲜鲜腻腻飘飘旋旋闹闹飘飘飘飘飘的。都嘎肉伢嘎加来亚的晒蛋糕的地亚人不是这亚个阿娜尼米的。都说来到的钱啊在你们亚内大的米西都亚转乱子亚阿地飘飘来米。阿住的片一哭路没片没蛋看你亚人没有转飘的。今朝来把也没好不谁天宝拉来的钱告诉来的不是我阿娜来的。亚娃来瓜唐天马地路呗表演下家呀啦不。就是马边普及准一路路的唐大的屋嘎其风机的风骨衰烟这种的苦苦单工单音欧文拉的。干洗要比干洗。把雷表干洗出啦。从早没过无端窗嘎阿呀巴呀撇的。三表挂道路高呢。阿苏因小卡萨嘎龙地山没有没加路干洗那边的八大呀啦也多加的。该该到来家哦。明天你个龙地山来找的蓝山问题呢，他
ထမင်းမဝပဲရက်လိုက်ရရာစာစာနှင့်ကုန်လီတော့ကန်းစီတပကံချောကနေကုန်သွားတော့သည်တောက်ကမဆိုးဘူးကောင်းနေကန်းစီမှာလုံတီးဆန်ကိုကြိုးထားသည့်ဖြစ်ရာအပြင်ကဆန်ပြုတ်လိုဖြူဖြူစင်စင်မရှိနီးချင်းချင်းညိုညင်းညင်းဖြစ်ရာထုံးဆောင်မှာတကြိုက်သေးမောတော့ဖို့မတူမတန်ဖြစ်နေဟန်တူသည်သူကစောတိုက်တွန်းတော့မှမျက်စိမိတ်မောချလိုက်တော့သည်ကောင်းတယ်ဗျတောက်ကြတောက်ကြမဝသေးရင်ထက်ထက်ပြီးရင်တော့ဆရာတော်ကိုဖူးလိုက်ကြအောင်ဦးတန်းထွန်းအောင်တတိပေးတော့မှမင်းညက်ညီကပဲဟင်းတွေလာပို့တော့ဆရာတော်ကိုတတိရလိုက်သည်ဆရာတော်ရှိရာသုံးခန်းသို့ရောက်သွားတော့ဆရာတော်မှတရားထိုင်နေသည်တိုက်ခန်းရှိတွင်ဖက်နှက်ချွတ်ပြီးခြေတံမကြားအောင်ဖောက်ဖွာနေ၍ဆရာတော်ကိုရှ िख ိုးရသည်ဆရာတော်မှမျက်လွှာချထားရမှခေါင်းပြန်မော့ပြီးသူတို့ကိုနှုတ်ဆက်သည်လာကြလာကြဘလို့လဲညကအဲ့လိုပြောကြရဲ့လားပြောပါတယ်ဖေဟာအိတ်လိုက်တာတကြိုးတည်းပဲအေးအေးလူငယ်လူရွယ်ဆိုတော့အပူပင်ကင်းကင်းနဲ့အိတ်ပြောတာပေါ့ကွာကောင်းတယ်ကောင်းတယ်ပြောပြောဆိုဆိုနဲ့ဆရာတော်ကအဲ့ရပေးမှမြေပဲစားလို့ထုတ်ကိုချပေးသည်ဟိုနေ့ကရုံးထုတ်တုံးကမုံရွာကတကားတယောက်လှူသွားတာကဲစားလိုက်ကြအောင်ဓာတ်ထက်ဘာပုံးမတွေနဲ့များဆွဲထားတော့ပြောစမ်းပါအောင်အမှုကြောင့်အခုထိတော့ဘာပုံမှမမတက်သေးဘူးဗျ။အော်အေးအေးမင်းတို့သတင်းကိုတော့သတင်းစာထဲမှာဖတ်ရပါတယ်။ဒါနဲ့စေးချောင်းသားလေးဆိုတာကဘယ်သူတော့။တပည့်တော်ပါဗျ။အေးမင်းကိုတော့ကွန်မြူနစ်လို့ဆွဆွဲကျင်ဟန်တူတကွ။အလကားလျှောက်ပြောတာပါဗျာ။ကွန်မြူနစ်မဟုတ်ပြည်ပြေးပေါ့။သူတို့စကားနဲ့ပြောရရင်လက်ဝဲလက်ရအဖြတ်သမားပေါ့လေ။ဆရာတော်ကသူစကားကိုသဘောကျဟန်ဖြင့်ပြောသည်တဆက်တဲ့ခက်ပြုံးပြုံးဖြစ်ပေမိန်တော်မူသည်တကယ်တော့လဝဲလက်ရအဖြတ်သမားအစ်စ်ကကြုတ်ပြဗျာဘလို့ဒီလိုလေဗျာပထမအချိန်ထောင်ကြတော့ကကြုတ်ရဲ့ကျောင်းမှာတော်တွင်ဘာကဘာတွေတဲခုသွားလို့ဒီတော့လဝဲအဖြတ်သမားပေါ့အခုတခါတော့နိုင်ရင်စင်ဘုံခွဲမဲ့ကောင်တွေလာတဲလို့ဒီတခါလက်ရအဖြတ်သမားလေဒါကြောင့်မို့ကြုတ်ကမှလဝဲလက်ရအဖြတ်သမားအစ်စ်လို့ပြောတာဆရာတော်စကားတွင်သူတို့ပါမနေနိုင်ရီမောမိကြသည်သူအခိုက်မှာပင်လူတယောက်အခန်းထဲသို့ဝင်လာသည်လာလာတကားကိုမျိုးညွန့်ကျောင်းသားတွေကိုလာနှုတ်ဆက်လိုက်အောင်ဆရာတော်လှမ်းခေါ်လိုက်တော့ကိုမျိုးညွန့်ဆိုသူမှာအသက်50ကျော်ခန့်အသားညွန့်ညူလူပုံတုတ်တုတ်မျက်နှာကတော့ထူးထူးခြားခြားပြုံးနေသည်မနေ့ညနေကတွေ့ပြီးပါပြီဗျာညကတချင်းဆိုတယ်လဲကြားရတယ်ညဟန်နေတော့ဗက်ညီတာပဲဦးမျိုးညွန့်မှာဆရာတော်တို့ကိုမြဟန်တို့အမှုတွေဖြစ်ပါသည်သူတို့အမှုတွေတအုပ်မှာတပတ်လေးဆောင်တွင်ရှိသည်ဟုသိရသည်သူကရန်ကုန်ဆက်မှုတက္ကသိုလ်ကျောင်းသားကိုထင်လင်းဟုခေါ်သည်ကိုမြဟန်ပြောစကားအရာသူနှစ်ရွယ်တူလောက်ဖြစ်ပါလိမ့်မည်ဆရာတော်ကစောစောကပြတ်သွားသောစကားကိုပြန်ဆက်သည်ကျုပ်သဘောကတော့တပါတီအာဏာရှင်အစိုးရကိုစန့်ကျင်တဲ့လူဆိုရင်လက်ဝဲဖြစ်ဖြစ်လက်ရဖြစ်ဖြစ်ကိုကြီးမှာပဲအစိုးရပြုတ်အောင်လုပ်ဖို့ကကျုပ်တို့တောင်းဝန်လေပြုတ်မပြုတ်ကတော့သူ့ကုသူကိုကုသူပေါ့ဆရာတော်နောက်ဆုံးပြောလိုက်တော့စကားမှာစိတ်ထဲတွင်ပဲ့တင်ထပ်သွားသည်ဟုတ်တာပေါ့ပြုတ်အောင်လုပ်ဖို့ကကိုတော်ဝန်ပြုတ်မပြုတ်ကတော့သူ့ကုသူကိုကုသူတို့စင်မှာပင်ဆရာတော်အခန်းထဲသို့နောက်ထပ်လူနှစ်ယောက်ဝင်လာသည်လာလာတကကြီးတို့ဆရာတော်ကဝင်လာသူနှစ်ယောက်ကိုကြိုရင်းရှေးမှဝင်လာသူတယောက်ကြီးကိုမင်းငော့ပြီးသူတို့ကိုမေးလိုက်သည်မင်းတို့သူ့ကိုတိလားသူတို့နှစ်ယောက်တယုတ်ကြီးကိုပြိုင်တူကြည့်လိုက်ကြသည်အသားဖြူဖြူအရက်ရှိရှိခါကန်ကန်မျက်မှန်တဝင်းဝင်းနဲ့သွားတွေကထူးထူးခြားခြားကြီးဖြူဖွေးနေသည်တပည့်တော်တိတယ်ဦးချမ်းမြထုံးစော်စကားကိုကြားတော့မှသူလည်းတတိရလိုက်သည်ဟုတ်တာပေါ့စကိုင်းတန်းနှင့်မျက်နှာချင်းဆိုင်26ဘီလန်းပေါ်ကဦးချမ်းမြသွားဆိုင်ဆိုင်မှာတယုတ်ကြီးပါရောလားဟာသားတို့ကဥကိုတိတယ်ကောင်းလေကောင်းလေတယုတ်ကြီးကမပီကလာပီကလာပြော၍အာရပါရရီမောနေသည်ဆရာတော်ကဥချမ်းများနှင့်အတူဝင်လာတော့ကြံတယောက်ကိုမေးဆက်ပြရင်းဆက်ပြောသည်မင်းတို့သူ့ကိုတော့တိချင်မှတိမယ်ဒါပေမဲ့သူ့အဖိုးကိုတော့တိလောက်တယ်ဆရာတော်ညွှန်ပြသူကိုသူတို့ကြည့်လိုက်ကြသည်အသားဖြူဖြူတယုတ်ဖြစ်တော့ဥချမ်းများလောက်တော့မဖြူပါကိုဟန်ဖိုင်ဖိုင်မျက်လုံးမိမိကောင်းကားတော့တကောင်းလုံးဖြူနေသည်။ gain တကားကြီးဥပဒါခမည်းအဖိုးကြောင့်ပြောလိုက်ပါအောင်။အင်းဒိုမြားအဖိုးကအ
အဝေးရောက်ဘူးစောဆိုတာပေါ့သူခင်းတဲ့သူတော့နာမည်ကြီးပါလေကျွန်တော်သိတယ်နတ်နယ်ရဲ့မြန်မာပြည်မြောက်ပိုင်းဝတ္ထုထဲမှာအဝေးရောက်ဘူးစောဆိုတာအရေးကြီးတဲ့ဆက်ဆောင်တစ်ယောက်ပေါ့သူ့လက်ထောက်ကဘူရွှေထီသူဝမ်းသာအားရအော်လိုက်တော့ဥပဒေမျက်နှာဝင်းထိန်သွားသည်အိုးတားတို့ကဘာကြီးရွှေထီကိုပါတည်နေတာကိုတို့ဖြင့်သူတို့စကားဝိုင်းမှာကိုလိုနီခေဦးနေချဲဆန့်ကျင်ရေလှုပ်ရှားမှုများစီတို့ရောက်သွားသည်အဝေးရောက်ဘူးစောမှာမိုးကောင်းမြို့ဝန်ဟောင်းမိုးကောင်းတဝိုင်းမှာရှမ်းနီများကိုဥဆောင်တော်လှန်ခဲ့သူတို့ဖြစ်သည်တို့များရှမ်းနီကောင်းဆောင်ဥထွန်းရင်တယောက်လဲဒီထောင်ထဲမှာရှိတယ်ကွတစ်ဆောင်မှနေတယ်နိုင်ငံတော်ကောင်စီဝင်ဥထွန်းရင်လားကချင်ပြည်နယ်ပြည်သူ့ကောင်စီဝင်လေဟုတ်တာပါရှမ်းနီပြည်နယ်တောင်းရမလားဆိုပြီးအစိုးရကထောင်ထဲထည့်ထားတာလေထိုစင်မှာပင်ဆရာတော်အခန်းထဲသို့ဦးဆန့်ဖေးကြီးဝင်လာသည်ဦးဆန့်ဖေးကိုတော့သူကောင်းကောင်းမှတ်မိသည်ဦးဆန့်ဖေးပြီးတော့ Lucky Strike Cigarette ပင်မကုန်သည်တတော်များများကြံသေးသည်ဦးဆန့်ဖေးကဆရာတော်ကိုဝတ်ပြုတ်ပြီးရိုရိုတေတေလျှောက်ထားသည်တပီတော့ចောင်းသားနှစ်ယောက်ကိုအခန်းခေါ်ခြင်းလို့ပါဗျာအဲ့ဒါဆရာတော်စီခွင့်တောင်းတာခေါ်သွားပါဗျာခေါ်သွားပါဦးဆန့်ဖေးကြီးကမင်းတို့နှစ်ယောက်ကိုအကျွေးမွေးနဲ့အခန့်ကျင်လို့ခေါ်တာဟဲ့ဦးဆန့်ဖေးအခန့်ရောက်တော့တယောက်ကကဒင်ပေါ်တွင်ပတိစိတ်နေသည်နောက်တယောက်ကနောက်ဘေးကမ်းတွင်ရှုံစေးတွေနှင့်ဘာရုပ်တွေမှန်မသိလုံနေသည်ဦးဆန့်ဖေး၏အမှုတွေများဖြစ်ပါလိမ့်မည်သူတို့ဝင်လာသည်နှင့်နှစ်ယောက်လုံးကပြပြတလဲနှုတ်ဆက်ကြသည်ဦးဆန့်ဖေးကြီးကဒင်ပေါ်တွင်ကစားဝယ်တောက်ဝယ်အပြည့်ခောက်ဆွဲကြော်ပါသည်လက်ဖေးရင်နှင့်မုံပါသည်စားကြညီလေးတို့အကိုအပြင်ကမာထားတာစာရင်တောင်ရင်မှပင်ဦးဆန့်ဖေးကသူ့အမှုတွဲတွေနဲ့မိတ်ဆက်ပေးသည်သူကဥကိုလေးစစောကပတိစိတ်နေသူကပြုံးပြသည်ဥကိုလေးမှာအသားဖြူဖြူပူပူဝိုင်ဝိုင်တရုပ်ဆက်ဖြစ်ဟန်တို့သည်သူကကိုထွန်းအောင်အကိုတို့ကတော့ခွေးထွန်းအောင်လို့ခေါ်တယ်အမြဲတမ်းရှုံနဲ့ခွေးရုပ်တွေလုံနေလို့နောက်ဖေးခန်းတွင်ရောက်နေတော့ကိုထွန်းအောင်ကဟဟပပပြုံးပြသည်သူ့အဖိုးကနမီကြီးဝန်းတို့စောပွားကြီးဥအောင်မြတ်လေးဒါပေမဲ့ကိုဖိုးကိုတခါမှမမြင်ဘူးဘူးကသူတို့အားလုံးကြီးလိုက်ကြသည်ဦးထွန်းအောင်ကလူကျော်ပင်ရှမ်းနှစ်တော့တိတ်မတူမျက်ဝန်းနဲ့နဲ့နှာခေါင်းချွတ်ချွတ်ဦးရောပါတိုက်သားနဲ့ပို့တို့သည်ကိုတို့တရွေကဥပိုက်စီဖွဲ့ကအစကတော့ကာကွယ်ရေးပေါ့အခုတော့စီးပွားရေးလုပ်တဲ့ဖွဲ့ပါကိုတို့အမှုတွေတွေဟိုဘက်ထောင်မကြီးမှာရှိသေးတယ်ဦးဆန့်ဖေကသူတို့အဖွဲ့အကြောင်းရှင်းပြနေသည်ဥပိုက်စီအဖွဲ့သူကြားဘူးသည်ဝါအဖွဲ့ပေါင်းများစွာတွေကတဖွဲ့ဖြစ်ပေလိမ့်မည်။ဦးဆန့်ဖေတို့သုံးယောက်မှာအစိုးရတပ်တွေဖြင့်ရထားချင်းခံရဟန်တို့သည်။တို့အတွက်သူတို့အမှုတွဲတွေနှင့်ခွဲပြီးတွဲဘက်ထောင်တွင်ထားချင်းဖြစ်ပါလိမ့်မည်။ဦးဆန့်ဖေတို့နှင့်စကားကောင်းနေစမှာပင်တစုံတရာဥရဖားရပြေးဝင်လာသည်။မောင်ရင်တို့ထဲမှာမုံရွာသားကဘယ်သူလဲကွ။ဘယ်လိုဖြစ်လာတာလဲဥပတဲ့။ဦးဆန့်ဖေပြောတော့ဥပတဲ့ဆိုသူကိုကြည့်လိုက်ရာမြင်ဘူးတလို့လို့ရှိသည်တို့တိုင်းဘယ်မှာတွေ့ဘူးမှန်းစဉ်းစားလို့မရရုပ်ချင်းစင်တူတာဖြစ်လိမ့်မည်ထင်သည်ဦးတန်းထွအောင်ပြောလို့ចောင်းသားနှစ်ယောက်ထဲမှာတယောက်ကမုံရွာသားဆိုလားလို့အဲ့ဒါဘာတူလဲကျွန်တော်ပါဥပတက်ကသူ့မျက်နှာကိုဆေးဆေးကြည့်သည်နေုံကမင်းမျက်နှာကြမျိုးငါမြင်ဘူးတယ်ကြာကြာနာနာကြီးကိုမြင်ဘူးတယ်ကျွန်တော်လည်းအကိုမျက်နှာကိုမြင်ဘူးတလို့ပဲဥပတက်ကသူ့နှဖူးကိုလက်ဝါးနဲ့ရရင်ဖြတ်ခနဲပြောလိုက်သည်နေုံမှတ်မိပြီမင်းမမဦးတို့မောင်းလားဥပတက်ပြောတော့မမဦးဆိုသည်မှာသူ့အမအကြီးဆုံးဖြစ်သည်သူခေါင်းငိမ့်ပြလိုက်သည်ဟိအောင်ငါဆရာရှင်ကြီးရဲ့သားကွာကိုဘချစ်ရဲ့ညီမင်းတို့နဲ့အိမ်နေချင်းမမှတ်မိဘူးလားဥပတက်ကသူ့ပခုံးကိုကိုင်လှုပ်၍အားရပါရပြောနေသည်ဝမ်းသာတယ်ကွာမင်းနဲ့တွေ့ရတာဒါပေမဲ့ဒီလိုနေရာမျိုးမှာဆုံရတာတော့စိတ်မကောင်းဘူးပြောရင်မှသူ့မျက်နှာမှာငိုင်းတွေသွားပြန်သည်ဥပတက်မှာခံစားလွယ်ထိခိုက်လွယ်ဖြစ်ဟန်တို့သည်သူပြောတော့ဆရာရှင်ကြီးဆိုသည်မှာသူတို့မောင်နှမတသားဤဆရာကြီးဥပတက်မျက်နှာကိုကြည့်ရင်စိတ်ထဲကမှတ်မိတယ်လို့လို့ဖြစ်လာသည်ဒီလိုသူ့အမတယောက်ကိုပိုးဘူးသည်လားမသိဥပတက်မှာမိုးကုံမျိုးပေါ်မှာစကမ်းမှုဖြစ်သည်ဥတန်းထွအောင်ဤအမှုတွေဖြစ်သည်သူမျက်နာကိုစစ်စစ်ကြည့်ရင်ပြောလိုက်သည်တေချာကြည့်မှမင်းကဖဆပါလာဥတော်ညီနဲ့အတော်တူတာပဲကွာအေးလေဒါကြောင့်နိုင်ငံကြီးသမားဖြစ်တာပေါ့
ဥပတေကသူ့ကိုငေးရင်ခေါင်းတညင်ငိမ့်နဲ့ပြောနေသည်သူတို့နှစ်ယောက်ကိုကြည့်ရင်ကိုထွန်းအောင်ကလှမ်းစသည်အော်ညီကိုနှစ်ယောက်ပြည်တွင်းစစ်ကြီးကြောင့်ကွဲသွားတာအခုမန္တလေးထောင်ရောက်တော့မှပြန်တွေ့ရတော့တယ်သူတို့အားလုံးရီမိကြပြန်သည်ထို့စင်မှာပင်ဝါရတယောက်အထုပ်တွေဆွဲပြီးအခန်းထဲသို့ဝင်လာသည်ကိုဟဝင်းပါဆယ်လာတယ်ဗျသူဝမ်းသာအားရပြေးထွက်လိုက်သည်လူချင်းကမတွေ့ရဘူးလားဗျလူချင်းတော့မတွေ့ရသေးဘူးပါဆယ်ပဲပို့ခွင့်ရသေးတယ်ပါဆယ်ကိုလက်ခံရရှိကြောင်းလက်မှတ်ထိုးရင်းလာပို့တော့ဝါရာကိုစုံစမ်းရသည်ဘယ်သူလာတာလဲဗျအသက်ခက်ကြီးကြီးပဲအမလားအမေလားတော့မသိဘူးအော်ဒါနဲ့ကိုထွန်းစော်အတွက်လည်းပါဆယ်ရောက်နေတယ်ဗျလာပို့တဲ့သူကသူနဲ့ရုပ်ခတ်စင်စင်ပဲအကိုထင်းနေတိုက်ပေါက်ကနေချောင်းကြည့်ပါလားကံကောင်းရင်မြင်ရနိုင်တယ်ဝါရာလေးဤစကားမဆုံးတတ်သေးမိပါပဲထုံးစော်ပြေးထွက်သွားသည်သူတို့အလုံးထုံးစော်နောက်လိုက်သွားကြသည်ထုံးစော်ကတိုက်ဝင်တန်တိုင်ကြားမှဘူးဝါတို့ချောင်းကြည့်နေသည်ပါဇက်ကလည်းဝမ်းသာအားရအော်နေသည်ဟုတ်တယ်ဗျချစ်တီချစ်တီဒီကောင်ပါဆယ်လာပို့တာထုံးစော်ကသူ့အကူကိုချစ်တီဟုခေါ်သည်ကိုတိုးသိထားသည်ဒီအတိုင်းဆိုထုံးကျော်တယောက်အပြင်တွင်အန်တရကင်းဘေးရှင်းစွာရှိပေလိမ့်မည်တင်မောင်ဝေကဘယ်လိုရှိမည်နည်းအန်ဒီရဲ့ကင်းမကင်းပါလေစားမကြမီမှာပင်စောစောကဝါရာလေးထုံးစော်ဤအိမ်မှာပို့လိုက်သောပါဆယ်ထုပ်တွေဆွဲ၍ရောက်လာသည်ထိုနေ့နေ့လယ်စာကတကယ်အရှံပဲပင်သူတို့နေအိမ်ကပို့လိုက်သောပါဆယ်တွေရောတိုက်မှာရောက်နေသူတွေကပေးထားကြသောစားစရာတောက်စရာတွေပါတကယ်ခွေးဖျားဝဲတွေ့နေတော့သည်ဖြစ်ကျင်တော့သူအမပို့လိုက်သောပါဆယ်တွေထဲတွင်ထမင်းဖြူပါလာရာထမင်းရောဟင်းပါအဆအဆအဆင်ပြေသွားတော့သည်ထုံးစံအတိုင်းနေ့လယ်12နာရီတွင်တန်းပိတ်ပါသည်တဝန်ကြဝါရာများထမင်းစားချိန်ဖြစ်ရာနေ့လယ်2နာရီမှတန်းပြန်ဖွင့်သည်သူတို့အတွက်တော့ထမင်းစားပြီးထမင်းလုံးစီချိန်ရသည့်သဘောပင်အခန်းတကားတွေပိတ်ပြီးသည်နှင့်တတိုင်လုံးငြိမ်ကျသွားသည်တတော်များများတရေတမောအိတ်ကြဟန်တူပါသည်သူတို့နှစ်ယောက်မှာတော့ဘယ်လိုမှအိတ်မပြောနိုင်သည်ထုံးစော်ကကတင်ပေါ်လဲရင်ဘိုက်ကိုပုတ်ခါသူ့အိမ်မှာပေးလိုက်တော့တခြားလုံးကိုမြုပ်နေသည်ဟန်ကြလိုက်တာထမင်းလဲစားလို့ဝတကြားလုံးလေးလဲမြုံလို့တဲ့စိန်ကြတဲ့ထောင်ပါလားအေးငါကလည်း lucky strike နဲ့ဂရင်းချင်ဖြစ်နေတာပါကွာသူတို့နှစ်ယောက်အပြန်အလှန်ပြောရင်ရီမောလိုက်ကြသည်ဆယ်တန်းလောက်ကဖတ်ခဲ့ဘူးတော့တခင်တန်းထုံရေးသည့်ထောင်အရသာဆိုသောစောင်းပါကိုပြန်တတိယနေမိသည်ဟိုရောက်ဒီရောက်အတွေးတွေနှင့်ရွက်လှင့်နေရင်မှအိမ်ငှိုက်ချင်လာသည်ထုံးစော်စီမှာတခေါခေါဟောက်တန်ကိုကြားနေစမှာပင်သူလဲအိပ်ပျော်သွားသည်ဆူဆူရဲရဲအတန်တန်ကြားတော့မှလမ်းဖြန်နိုးလာတော့သည်ရင်ွေးရောက်ပြီဟဲ့တကားတွေပြန်ဖွင့်ပြီရှိသမျှခွက်လော့ပလင်းလော့တွေနဲ့ရင်ွေးချမ်းယူကြသည်ရင်ွေးအဖြူတတ်တမဟုတ်ပါပြီးပြီးရင်ွေးချမ်းလက်ဖက်ချောက်ကထောင်ခေါဆုတ်ခတ်ပင်လက်နှင့်တကုတ်ကြီးဆုပ်၍ရင်ွေးဦးထဲပြစ်ထည့်ရ၍ဆုတ်ခတ်ဟုခေါ်တတ်တယ်ဤကမန္တလေးထောင်မှမြစ်တာဖြင့်တည်ခင်းသောနေ့လယ်လက်ဖေးရီချမ်းပွဲပင်တည်သူစင်မှာပင်လူတယောက်ကကြပြလိုလိုစားလိုလိုအော်ဆိုရင်းအခန်းရှိမှဖြတ်သွားသည်လက်ဖက်ရီအဖန်တောက်ရင်ဖြင့်ကြက်တီအမှန်ရောက်ပြီလေကြံတလောက်ပြီးတဲ့ရေတဲ့ဗျထားကြထားကြလက်ဖေးရီတောက်ကြသူတို့မှာအသားညွညွပူပူကွက်ကွက်လမ်းလျှောက်တော့ကွတ်တကွတ်တနှင့်ဖြစ်သည်လက်ဖက်ရည်နှင့်မြီးဖို့စားစရာလာဖို့သောဥဆန်ပေကိုမေးမြန်းစုံစမ်းရသည်သူကဘယ်သူလဲဗျဩသူလားသူ့နံမြီးကဥတင်ဝေးတဲ့မိုးကုတ်ကမှတ်ပုံတင်အရာရှိလေအခန်းနံပါတ်1မှာသူတပည့်ကိုလာမြိုင်နဲ့တူနေတယ်အဲမိုးကုတ်ကအနာပိုင်းအတိုင်းဝိုင်းတစ်ခုလုံးမန္တလေးထောင်ရောက်နေတာပေါ့နော်သူစကားကိုဥဆန်ဖေကထောက်ခံသည်ဟုတ်တယ်ဟုတ်တယ်တစ်ဆောင်မှာတရားသူကြီးအဖွဲ့ရှိသေးတယ်သူတို့လည်းမူကုတ်ကပဲနေပါအောင်ဗျစစောကလူကလမ်းလျှောက်ရင်ကွာတာကွာတာနဲ့ဘာဖြစ်တာလဲထုံးစော်အမေကိုဥဆန်ဖေကအပါတရားကြီးရင်းမှပြေသည်ဘောကြီးနေတာကွာသူ့ဘောကြီးကနေတာကြီးမဟုတ်ဘူးဒါကြီးတည်နေရတာနဲ့သူ့ခမရကွာတာတာဖြစ်နေတာပြောရင်မှတဟာဟာကြီးတော့သည်နေပါအောင်ဥဆန်ဖေကရေချိုးတော့ဘမချိုးကြတယ်လေတရရဲ့အနောက်တောင်တောင်မှာရေကန်ရှိတယ်လေခဏနေသွားချိုးကြတာပေါ့ဒါမှညကြအိတ်လိုကောင်းမှာသူ့အမေကိုဥဆန်ဖေကဖြေသည်အခန်းထဲမှထွက်ကြည့်လိုက်တော့အတော်ကြီးသောရေကန်တကန်
လူသွားလမ်းလေးအတိုင်းရှောက်သွားရာရေကန်စီတို့ချောချောမောမောရောက်သွားသည်ရေကန်မှာတက်တက်ရရကြီးကြီးလင်းလင်းတကယ်ကိုချိုးချင်းစပွဲကောင်းလာသည်ရေကန်ရှိရာမှအရှိမြောက်စုစုတို့မျှောကြည့်လိုက်တော့မန္တလေးတောင်ရှုခင်းကငုံကြည့်နေသည်ဤနေရာတဝိုက်တွင်သူခြေရာချင်းထက်ခဲ့ဘူးသည်တောင်ချီကုသိုလ်တော်နှင့်ကြောက်တော်ကြီးဘုရားပွဲတွင်သူတို့နှစ်ယောက်ပြောခဲ့ဘူးသည်ဘလို့မှပြန်မရနိုင်တော့သောအတိတ်ကိုတတိယရင်ဝန်းနေခြင်းတလို့လို့ဖြစ်လာသည်မန္တလေးတောင်ကိုဆွေဆွေမြေ့မြေ့တစ်ချက်ကြည့်လိုက်ပြီးသူမျက်နှာလွှဲလိုက်သည်အခန်းသို့အပြန်လှန်တွင်အခန်း30ရှိမှဖြတ်သွားရသည်သူစိတ်တွင်အခန်း30မှထူးခြားသလိုရှိနေသည်ဘယ်သူမှအဝင်အထွက်မရှိဘယ်သူနှင်းမှလည်းအဆက်ဆက်မရှိအခန်းထဲကိုလှန်ကြည့်လိုက်တော့ပလက်ကလထိုင်ထက်တွင်စာတအုပ်ကိုတဲကြီးမဲကြီးဖတ်နေသောလူတစ်ယောက်ကိုတွေ့လိုက်သည်သူကသူ့ကိုအပြုံးနှင်းနှုတ်ဆက်လိုက်သည်မင်းကရောက်လာတဲ့ចောင်းသားထင်နေလာလီဝင်ခဲ့ပါသူခိုက်ရွရွဝင်လိုက်ပြီးကိုကိုကိုမိတ်ဆက်လိုက်သည်တိတယ်လေမောင်ရင်တို့အခန်းကိုမှရောက်နေတယ်ဆိုတာကိုနံမီလည်းမှတ်ထားပေါ့လာဝင်တဲ့စာလေးပါလေးရေးပါတယ်ဘူကြီးလာဝင်ဆရာလေးတရေတူပေါ့ဟုတ်လားယင်ဝန်တာလိုက်တာဗျာဘူကြီးလာဝင်ကအပြုံးတွေတဝေဝေဖြင့်ခေါင်းငှိမ့်ပြသည်ပြီးတဖက်ကလေးရှိအဖိုးအိုတယောက်နှင့်မိတ်ဆက်ပေးသည်ဒါကကိုယောက်ခမဥအောင်ပါတဲ့လူလုံးလူဖန်တေးတေးအဖိုးအိုကသူတို့ကိုပြုံပြုံကြီးကြည့်နေသည်ဥအောင်ပါကမိုးကုတ်မျိုးဤမျိုးမျက်နှာဖုံတထေးကြီးတယောက်ပင်တငယ်ချင်းမိုးကုတ်သားတွေမကြာခဏဆိုသလိုပြောလေးရှိ၍ဦးလေးဤအမိကိုတော့ကြားဖူးနေသည်ဦးလေးပါမှာမိုးကုတ်သားမကမြမပြည်တပြည်လုံးဤအချမ်းသာဆုံး top 10စာရင်းဝင်ပုဂ္ဂိုလ်ကြီးဆိုပါလားဦးလေးပါကတင်းကောင်းရင်းမှပြတင်းပေါက်ပေါင်ပေါ်ကြည့်လိုက်တော့စာအုပ်တော်တော်များများကိုတွေ့ရသည်ကျွန်တော်စာအုပ်တွေခဏလောက်ကြည့်လို့ရမလား?ရပါတယ်ကွာ။ကြည့်ပါကြည့်ပါ။ဖတ်ချင်တာရှိရင်လည်းယူသာသွား။ကြည့်လိုက်တော့ Jet Landan ဤဝတ္ထုတွေကိုတွေ့ရသည်။ပင်လယ်ဝန်ပလွေကိုမူစာရွက်ခေါင်းမှတ်ထားသည့်ကိုတွေ့ရ၍ဖက်လက်စာဖြစ်ဟန်တို့သည်ဒီတော့ကိုတော့ကိုဘာသာပြန်မလားစိတ်ကူးထားတယ်။မင်းလာညွန့်ကျူဘာသာပြန်ပြီးပြီဘူးကြီး။ပင်လယ်ဝန်ပလွေနမည်နဲ့ပဲ။မိုးဝေမကစင်းမှာအခန်းဆက်ပါတာ။အခုဆိုလုံးချင်းတောင်ထွက်လာပြီထင်တယ်။ဟုတ်လား၊ကျေးဇူးပဲကွာ။ကိုဘာသာများပြန်ဖြစ်ရင်အလားအသက်ဖြစ်သွားမှာ။ထိုနေ့ကဘူကြီးလာဝင်းနဲ့စကားတွေတော်တော်များများပြောပြသည်။နောက်ရက်များတွင်လည်းနေ့တိုင်းလောက်ပင်စကားပြောပြကြသည်။သူ့ဘဝအတွက်ပထမဆုံးအချိန်ရင်းရင်းနှီးနှီးဆက်ဆံဖြစ်သည့်စာရေးဆရာတစ်ယောက်ပင်။ထိုညနေတွင်ရေကမ်းမှပင်တပြောတပါရေချိုးကြသည်။ညတန်းပိတ်ချိန်ရောက်တော့ကိုများဟန်၏သချင်းတန်ကိုလွန်လွန်ဆွေဆွေကြားရသည်။သူကတော့ထုံညာအတွက်ဘာတချင်းမှမဆိုဖြစ်တော့ပါ။တိုက်တိုက်လုံးမှာငြိမ်ချက်သာကောင်းနေတော့သည်။ကိုများဟန်တချင်းတန်လဲတိတ်သွားသည်။ကင်းမြော်စင်များမှ15မိနစ်တစ်ချိန်တန်ချောင်းခေါက်တန်ကိုသာမှန်မှန်ကြားနေရ၏။9နာရီ15မိနစ်တသာခန့်တွင်ဒေါက်တာညံချစ်ထံမှအထုပ်တစ်ထုပ်ရောက်လာသည်။ဖွင့်လိုက်တော့စာတစ်စောင်နှင့်စာအုပ်တို့ထွက်လာသည်။သူစာကရဲဘော်ပူတွဲပါစာအုပ်ဟာအချိန်နေရထောင်ထဲရောက်တဲ့ရဲဘော်တွေစဉ်ဆက်မပြတ်လေးနာနိုင်အောင် KSS ထောင်ကျရဲဘော်တွေအမွေခြံထားရခဲ့တဲ့စာအုပ်တွေတဲကတော့ပါတက်နိုင်သလောက်ကြိုးစားဖတ်ပါဖြစ်နိုင်ရင်ဘာသာပြန်ပါရဲဘော်တွေလှည့်ဖတ်ပြီးဝိုင်းဝန်းဆွေးနွေးကြပါဒီစာအုပ်ကိုဘယ်နည်းနဲ့မှရန်သူလက်မကျရောက်စေရအလေးနီဖြင့်ရဲဘော်ညံချက်ဒေါက်တာညံချစ်အီးစာကိုထုံးစော်သို့ပေးပြီးစာအုပ်ကိုဆွဲကြည့်လိုက်သည်စာအုပ်မှာ Spectrum မဂ္ဂဇင်းအဖုံးနှင့်ဖုံးထားပြီးလှန်ကြည့်လိုက်မှစတာလင်ရေးသည့်စာအုပ်ဖြစ်နေသည်စတာလင်၏လီနင်ဝါဒအခြေခံများအပြင်မှာဘာသာပြန်ဖတ်ဘူးထား၍ဘာသာပြန်လို့ရနိုင်မည်ထင်သည်သူတစ်ဖက်ကလေးမှထုံးစော်ကိုလှန်ပြောလိုက်သည်စတာလင်ရဲ့လီနင်ဝါဒအခြေခံများကွာထုံးစော်ကစာရွက်ကိုလှန်ပြီးရင်သူ့ကိုပြန်ပြောသည်ခမည်းဖတ်နေလေပြီးရင်ဘာသာလဲပြန်ပေါ့ကျွန်တော်ကိုမနေ့ကစာအုပ်ပေးကျွန်တော်ဒါကိုစဖတ်မယ်ထုံးစော်စီမှာစာရွက်ကိုယူပြီးပါးစပ်နှင့်ဝါပြစ်လိုက်သည်ပြီးဖျားအုပ်တွင်ဖွက်ထားသောအသိပညာဤသဘောတရားကိုလှန်ပေးလိုက်သည်သူကတော့စတာလင်စာအုပ်ဟိုလန်တီလန်လှန်နေမိသည်ဘာသာပြန်မယ်ဆိုရင် dictionary တော့လိုလိမ့်မယ်ကွာအိမ်ထဲတွေးမှမှာပေါ့ဗျာအင်းဒီစာအုပ်တွေဒီတိုင်းထားလို့တော့မဖြစ်ဘူးတနည်းအားဖွက်မှဖြစ်မယ်သူကတွေ့တွေ့ဆဆပြောတော့
ထုံးစော်ကဖွဲ့စီရာနေရာရှာပြီးဖြစ်နေသည်နောက်ပြီးမိလာကြောင်မှာမျက်နှာချက်ကွဲနေတာတွေ့တယ်ဗျအဲ့ဒီမှာဖွဲ့ရင်ရလောက်တယ်အေးကောင်းတယ်တို့တွေညမှာဖက်ပြီးမိုးမလင်းခင်မင်းပြောတဲ့နေရာဖွဲ့ထားကြတာပေါ့သူညက dictionary အကူအညီမပါဘဲလက်တန်းဖတ်လိုက်ရာလီနေဝါဒဤသမိုင်းရေးစင်းမြစ်များဆိုသောပထမအခန်းပြီးသွားသည်ညနှစ်နာရီကျော်မှသူလည်းအိပ်ပျော်သွားတော့သည်အခုဖတ်ပြပေးခဲ့တာကတော့ဆရာကျော်ဝင်းရေးသားထားတဲ့ပျောက်ဆုံးသွားသောမျိုးဆက်တစ်ခုဒုတိယပိုင်းစာအုပ်လေးရဲ့အပိုင်းတစ်ပယ်ဖြစ်ပါတယ်ရှင်။ကြံပိုင်းဆက်များကိုလည်းဆက်လက်တင်ဆက်ပေးမှာဖြစ်လို့ Audio Box Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မမေ့ပါနဲ့နော်။ Audio Book လေးတွေနားထောင်ရင်ဘဝမောတွေပြပြပြီးတာယာတဲ့အချိန်လေးပိုင်ဆိုင်ကြပါစေရှင်။